မင်္ဂလာပါ။မင်္ဂလာပါ။ Okay. ဆိုတော့ဖျားရဲ့ကြီးစရုပ်ကိုချီးမွမ်းပါတယ်လို့ဒီနေ့ကကျွန်တော်တို့တိတာချင်းရှာမှဖြစ်ပါတယ်။ရှေ့မှာလည်းပဲကျွန်တော်တို့တိတက်အမြဲတမ်းဒီကာလနဲ့ချင်းနေတယ်နော်။ကျွန်တော်မြင်ရမှချင်းတယ်ဒီနေ့မှာရေးထားတယ်ဒီရှေ့မှာ။ဟုတ်ကဲ့။တကယ်တမ်းကျတော့ကဘာနဲ့အဝမ်းဒီနေ့ကတော့ပင်တင်ကုတ်တင်နေလို့ကျွန်တော်တို့တက်မှတ်ပြီးမှဖယားခင်ရဲ့တန်ရှင်တော်ဝိညာဉ်တော်တောင်းချင်းကိုကျွန်တော်တို့ပင်တိကုတ်တိပွဲကျင်းပတဲ့အချိန်တမညာဖြစ်ပါတယ်။ဒီနေ့ကျွန်တော်အနေနဲ့ဘာကိုရောက်လာတဲ့မိသားစုတွေကိုအားပေးကြမယ်ဆိုတဲ့အခါမှာအဲ့ဒီပင်တိကုတ်တိပွဲကြီးရဲ့အပြစ်တာရကိုကျွန်တော်တကယ်ခံစားရတာ။ဒီနေ့ကျွန်တော်အားပေးချင်။အော်ပင်တိကုတ်တိဆိုတာကိုလည်းတိကိုယ်ရဲ့နာမလဲမာနဲ့မဆိုင်ပါဘူးငါတော့ဝေးလာတာဖြစ်လေ။အိုးတန်မှန်ချင်းမှဝေးလာတာငါနဲ့မဆိုင်အဲ့ဒီလိုမျိုးခံယူချက်နဲ့မတော်စေချင်ပါဘူး။ပင်တဲ့ကုတ်တိဝေနိဟာကောင်းတဲ့အဖာရဲ့ရည်ရွယ်ချက်ထဲမှာပါတာဖြစ်သွားတယ်။ဒါကြောင့်ဒီနေ့ကျွန်တော်အနေနဲ့ကောင်းစင်ကိုကျွန်တော်ဒီလိုရေးထားပါတယ်။ဝိညာဉ်တော်တို့မောင်ကြီးရဲ့အနှစ်သာရကိုကျွန်တော်အနေနဲ့ကောင်းစင်ကိုဖိတ်ထားတာဖြစ်ပါတယ်။ဒါကြောင့်ဒီနေ့ကျွန်တော်နဲ့အတူတကွာနှုတ်ကပတ်တော်ကိုလည်းပဲကျွန်တော်တို့ဖတ်မယ်။ဒီနှုတ်ကပတ်တော်ကိုလည်းအတူတကွာလေ့လာကြမယ်။အဲ့ဒီဝိညာဉ်တော်တို့မောင်ကြီးရဲ့ရည်ရွယ်ချက်အနှစ်သာရကကျွန်တော်ရဲ့အတ္တတားမှာတကယ်ခံစားရပြီလား။ကျွန်မရဲ့အတ္တတားမှာတကယ်ပဲနှစ်နှစ်ကာလဘုရားရှင်ပေးတဲ့အနှစ်သာရကိုကျွန်တော်ခံစားရပြီလား။ဒီနေ့ကျွန်တော်ဒီကနေ့မပြန်ခင်မှာအဲ့ဒီအဖာရဲ့တုံနောင်ပေးတဲ့ဝိညာဉ်တော်ရဲ့အတ္တတာရာကိုမိမိရဲ့အတ္တတာမှာခံစားပြီးပါကိုယ့်ရဲ့အတ္တတာကိုဒီအရကပြန်စေချင်တယ်။တင်းရဲ့အတ္တတာအခြေထဲမှာတင်းတခါမှမခံစားဘူးတဲ့ဘုရားရဲ့ပုံထိပ်ခြင်းတွေဘုရားရဲ့လမ်းပြခြင်းတွေဘုရားသခင်ရဲ့အတွင်းထဲမှာ changes ကျွန်တော်အပိချင်လူဟာကိုကိုပြောင်းလို့မရခွေးချီတော့ဘခွေးမီပါလေဘခွေးမီကောင်းချင်တော့စကေကြီးဆိုင်ကျွန်တော်ဘာစကပုံမျိုးပြောင်းရချစ်ခဲ့တာခွေးမီကောင်းချီတော့စဒီနေ့ကျွန်တော်တို့လူကနေအိုးမပြောင်းတော့မယ်ပြောင်းတော့မယ်ပြောတာပြောတာနောက်တည့်ရဆိုရင်ခွေးမီကောင်းချီတော့ဆိုပဲအတူတူပဲကိုမလုံးနိုင်ဘူးကိုမလုံးပြောင်းမယ်နောက်တည့်ရရောက်တော့ခွေးမီကောင်းချီတော့ဆိုဘလို့မလို့နဲ့ဒါလူရဲ့သဘောတော်ပေါ်ပြောတာဒါကြောင့်မို့ကျွန်တော်ရဲ့အတ္တမှာအဲ့ဒါကျွန်တော်ကိုယ်တိုင်ပြောတာပါရှင်ဒီကျွန်တော်ရဲ့အတ္တမှာကျွန်တော်ကိုယ်တိုင်မပြောင်းနိုင်နဲ့လို့တည့်ရအတ္တမှာတင်ကိုယ်တိုင်လည်းမပြောင်းနိုင်ဘူးဒါကြောင့်ကျွန်တော်ရဲ့ဘဝကိုပြုပြင်ပြောင်းလဲပြီးနိုင်တဲ့ပုံပေါ်ကတူဦးတည်းရှိတယ်အဲ့ဒီပုံပေါ်ဘူးလဲဆိုကျွန်တော်ကိုဖြစ်ပွားစေတဲ့ transition တခင်ပဲကျွန်တော်ကိုပြောင်းလဲစေတယ်ဟာလေလုယာထိုတခင်ရဲ့ရည်ရွယ်ချက်နဲ့အနှစ်သာရဒီနေ့တာသမီးတို့ခံစားစေဖို့ရတဲ့တင့်ကိုဤအရမဘုရားတခင်ရောက်ရှိစေနေတာဖြစ်တယ်ဟာလေလုယာသတို့တခင်ကိုရှေ့ဆောင်လက်ခုပ်ဒီမှာကျွန်တော်ကိုယောက်ခဏဒီမှာတည့်ရရအောင်စူတောင်းချင်တဲ့အနန္တစေချင်ပါကောင်းမြတ်တော်အဖာဒီကိုရှိတော်မူမှာကျွန်တော်တို့ကိုယ်ရဲ့ရည်ရွယ်ချက်ကိုရတာတမိတွေအတွက်အကုန်ပြေကျွန်တော်တို့တမနာမလဲနိုင်အောင်ကိုရကျွန်တော်အပေါ်မှာထားရည်ရွယ်ချက်အကုန်ပြေဘယ်လောက်ဒီကောင်းရတဲ့လဲဆိုတော့ကျွန်တော်ရဲ့ဝိညာဉ်ဉာဏ်မျက်စိညင်နိုင်ဖို့မစားပါဒီနေ့အရောက်တိုင်းရဲ့အတ္တအထည်ထဲမှာအဖတ်ထားတဲ့အတိတော်မိမိရဲ့အတ္တမှာကြီးမွားဖို့ခံစားဖို့ဖြစ်တယ်ဆိုတော့အဖာရဲ့တိတော့ရပ်ပါတဲ့အာရီတောင်ချစ်စီတိုင်းရဲ့တပ်မှပြေဝခံစားပါစေမမြင်နိုင်အောင်စီတာရဲ့မောင်မိုက်လုပ်ရက်ကိုယေရှုနာမနဲ့စီတာချင်အောင်ပြေရှာရဝိညာဉ်တော်ပြန်ကိုယ်ရဲ့ရုပ်တရားတက်တာတော့မှအလင်းပီးပြီးမှဖွင့်ပြနားလေစီပါယေရှုနာမနဲ့ချီးမွမ်းဆုတောင်းပါ၏ဖေအာမင်ထိုင်လို့ရပါပြီ Okay so ဒီနေ့ကျွန်တော်ရဲ့နှုတ်ကပတ်တော်ကခုနကျွန်တော်ပြောတဲ့အတိုင်းဝိညာဉ်တော်တော်လောင်ခြင်းရဲ့အနှစ်သာရ
စိတ်လှုပ်ရှားမယ်ဒီနေ့ကျွန်တော်ပို့လိုက်လေစိတ်လှုပ်ရှားပါအဲ့ဒါအရင်ရေးကြည့်ပါကျွန်တော်နဲ့တူကလောကဘတ်တော်ရမယ်ဆိုရင်ဒါကတော့အပိုင်ငယ်ငါဖြစ်ပါအပိုင်ငယ်လေးကကျွန်တော်ဖတ်ချင်ပါတမန်တော်အခန်းကြီး1အပိုင်ငယ်လေးကကျွန်တော်ဖတ်ချင်ပါသောတမန်တော်တို့ကိုစုဝေးစီတော်မူပြီးနေယေရုရှလင်မြို့မှာမထွက်မတွားပဲခမဲတော်၏ဂတိကိုမတ်နေကြီးချမာတော်မူ၍ထိုဂတိတော်ကိုနာဟောပြောသည်ဖြင့်တေလို့ဒီဂျာတိရကြသည်အပိုင်ငယ်ငါကိုသူကဖျက်ရအောင်ဂတိတော်အချက်ဘူမူကာယောဟန်ဒီရှင်၌ပရိသတ်ကိုပြီးတေလို့ဒီမချာမီဆက်ရှင်တော်ဝိညာဉ်တော်၌ဘာဒီဆက်ကိုခံရကြလိမ့်မည်မိတ်တော်နှုတ်ကပတ်တော်အဖြစ်ရောက်တိုင်းပေါ်မှာဖျားခြင်းကောင်းခြင်းရှိပါစေဒီမှာတခင်ယေရှုကိုယ်တော်တိုင်တန်တောင်ကနေဒီမှာကောင်းကင်ကိုချီးဆောင်ခြင်းမခံမီလေးပါပဲသူ့ကိုယ်တိုင်ပြောတဲ့စကားဖြစ်ပါတူရဲ့တပည့်တော်ကိုစုဝေးစီပြီးတဲ့အခါခမီးတော်ထားတဲ့နာအဖာခမီးတော်ထားတဲ့ကတိတော်မှတ်ရင်ပါစောင့်မော်နေကြပါအဲ့ဒီကတိတော်ကပါတယ်လေအဲ့ဒီလူဘတ်တော်ထဲမှာရေးထားတယ်တင်တော့ဟာမချာမမြင်ဘူးတန်ရှင်တော်ဝိညာဉ်တော်နိုင်ဗတ်ဒီဆန်ကိုခံရကြပြီအဲ့ဒီကတိတော်ဖြစ်တယ်ဟာလေလုယာကဲကျွန်တော်အဲ့ဒီလူဘတ်တော်ဖတ်တဲ့အခါမှာဒါဆိုရင်အဲ့ဒီချင်းခါမှာကသခင်ယေရှုပြောတဲ့အခါမှာသခင်ယေရှုရဲ့တပည့်တော်တွေကတန်ရှင်တော်ဝိညာဉ်တော်မခံသေးရမခံသေးလို့လားပြီးဖို့မေးခွန်းရှိတယ်ဒါကြောင့်ကျွန်တော်အနေနဲ့တူတူဝတီမေးခွန်းကိုတူတူဝမေးကြည့်ရကိုယ့်ကိုယ်စင်ချင်ဖို့အတွက်ကျွန်တော်မေးချင်ပါဘာကြောင့်ခမီးတော်ရဲ့အတိတ်တော်ကိုစောင့်ခိုင်းရတာဒီလိုတယောက်ချင်းစီတိုင်းစဉ်းစားဖို့ရတဲ့ကျွန်တော်မေးခွန်းပြီးချင်အဲ့ဒါတွေကိုတခါလေးတည်းကဝေငါနဲ့အထင်မှပါတော့မှဖြစ်သွားဒုတိယချက်တပည့်တော်ကအတ္ရှင်တော်ဝိညာဉ်တော်ကိုမခံသေးလို့လားတခင်ယေရှုပြောတဲ့စကားတွေမှာအဲ့ဒါတွေကိုလည်းစဉ်းစားပါမှဖြစ်တယ်နောက်တစ်ချက်ဘာကြောင့်တပည့်တော်တွေအပေါ်မှာအတ္ရှင်တော်ဝိညာဉ်တော်ကိုသုံးလောင်းရပါလဲခုနတခင်ယေရှုပြောခဲ့ပြီမတ်တီနော်ငါအဖခမီးတော်ရဲ့ကတိတော်ကိုရှာတဲ့အခါကျမှပဲမင်းတို့သွားအရာရှိချင်းကဲကောင်းဒီအဲ့ဒီနေကိုလေးလေးကိုကျွန်တော်တို့တစ်ချက်လေးစဉ်းစားထားမယ်တခါလည်းပဲကျွန်တော်ဒီနေ့ဝေငါသွားတဲ့အခါမှာအဲ့ဒီအရာလေးတောက်လျှောက်ကျွန်တော်ပြောသွားလို့ရှိတယ်ကဲကောင်းဆိုတော့ခုနတခင်ယေရှုပြောတဲ့အခါမှာကျွန်တော်တို့နားလည်ဖို့ရန်အတွက်ဒါကိုမိထားလိုက်ပြီးကျွန်တော်တခါလေးပြောသွားကျွန်တော်နားလည်ဖို့ရတဲ့တခင်ယေရှုကသူ့ရဲ့တပည့်တော်တွေကိုပြောတဲ့အခါမှာသူတို့ကတန်ရှင်တော်ဝိညာဉ်တော်ကိုမခံသေးရသေးတာမှမဟုတ်တာကျွန်တော်လူကဘတော်ထဲမှာကြည့်တဲ့အခါမှာဗာတွေ့ရလဲဆိုတဲ့အခါကျတော့ဟာလာယောဟန်ခန်းကြီး20အပိုင်20နှစ်ရောက်လာတဲ့အခါမှာတခင်ယေရှုကကျွန်တော်တို့လူသားတွေအတွက်လောက်ပါကားတဲ့မှာအတိတ်ကြွေးကိုသူကတော့ယူတင်ပြီးမှကျွန်တော်တို့အပြစ်အတွက်အသေးခံတယ်အသေးခံလို့မကဘူးသူရဲ့အတွေ့အပြည့်အပြည့်ရှိမြောက်စီကြောပြီးတယ်သူအသေးခံရုံမကောက်သူတချူချင်းခံတယ်တုံးရဲ့မြောက်လုံးလေးမှာတည်ခြင်းမြစ်စုမှန်ကလေးရှင်းတဲ့ထားရောက်ပြီးတဲ့အခါမှာသူရဲ့တပည့်တော်တွေရှေ့ပေါက်မှာရောက်လာပြီးမှတခင်ရွှတ်ပါပြောတယ်ယောဟန်20အပိုင်20မြစ်ထဲမှာဒီစကားလုံးပြောတာဖြစ်သွားအတူတူပါခင်ဗျာသေနေတော့ထုံတော့အပေါ်တိုင်းမဟုတ်ရဲ့သင်တို့ဒီတန်ရှင်တော်ဝိညာဉ်တော်ခံကြပါယောဟန်ဆိုတာတမန်တော်ဝတ္ထုမတိုင်ခင်စာအုပ်ဖြစ်ပါလေရှင်တော်စာအုပ်ကဲကောင်းပြီအဲ့ဒီယောဟန်ထဲမှာတခင်ယေရှုကတည်ခြင်းယေရှုမှန်ကလေးရှင်တန်ထားပြောက်ပြီးရဲ့အခါမှာလူသားတွေအားလုံးရဲ့အတိတ်ရှိနေတဲ့လူသားတွေမှာဘယ်ရန်ကဝင်လို့မရဘူးဒါပေမဲ့အတိတ်ချွေးကိုယေရှုခရစ်တော်ကကားနဲ့ပေါ်မှာဆက်ပြီးတဲ့အခါမှာသူရဲ့အသွေးတို့နဲ့တန်ရှင်ချင်းခံရတဲ့လူတွေရဲ့အသွေးဝိညာဉ်ထဲမှာအတိတ်ရှင်ရဲ့ဖယားကဝင်လို့ရသွားပြီဘာကြောင့်မို့လဲယေရှုခရစ်တော်ကားနဲ့ပေါ်မှာဆက်ပြီးတဲ့သူရဲ့အသက်သူရဲ့အသွေးကျွန်တော်တို့ကိုယ်စားအတိတ်ကိုဆက်ပြီးပြီးစဉ်းရပြီးပြီးရှင်းရှင်းပြီးပြီးတော့တေချင်ယေရှုမှာလည်းရှင်းတဲ့ထောက်ရောက်ပြီးတဲ့အခါ
ားမှာသခင်ယေရှုကသူ့ရဲ့တပည့်တော်တွေကိုသူဘာပြောနေလဲသူတို့တွေအပေါ်မှာသူ့ရဲ့အသက်ဘုရားရဲ့အသက်ကိုမှုန့်ချပြလိုက်တာဖြစ်တယ်ဘယ်လိုတွေထဲမှာလဲသူကိုယုံကြည်တတ်ဝန်တော်တပည့်တော်ရဲ့အထက်မှာရှိတယ်တပည့်တော်ရဲ့အသက်သူရဲ့အသက်ကိုတပည့်တော်ရဲ့အသက်သာထဲမှာမုတ်ချက်ပြလိုက်တာအဲ့ဒါပါလေဖယားရဲ့အသက်နောက်စလုံးတလုံးနဲ့ပြောမယ်ဖယားရဲ့ဝိညာဉ်တော်သူရဲ့အသက်သာထဲမှာမုတ်ချက်ပြလိုက်တာတချို့နှုတ်ကပတ်တော်ထဲမှာပါပြောတယ်သူတို့အပေါ်လိုက်မုတ်နေသင်တို့ဒီတန်ရှင်တော်ဝိညာဉ်တော်ကိုခံကြတာတန်ရှင်တော်ဝိညာဉ်တော်ဘာလို့ပါလဲလဲခံပါအတိတ်ပဲပါလေတန်ရှင်တော်ဝိညာဉ်တော်ရာယူကြပါတကယ်လို့ဖျားပီးတဲ့အသက်ကလက်ဆောင်ဖြစ်တယ်လုံလုံကြတာမဟုတ်ဘာသာတရားကလုံခိုင်းတော်တရားဖျားကလုံပေးနေတာကျွန်တော်ဖျားအသက်ရဖို့တန်ရှင်တော်ဝိညာဉ်တော်ရာဖို့ရတဲ့ကျွန်တော်ရဲ့ခွာနဲ့ကျွန်တော်လုံးဝမရတာကျွန်တော်မလုပ်နိုင်တော့ဘူးယေရှုကိုယ်တိုင်လုပ်ပေးရုံမကောက်အခုတည်ခြင်းနဲ့ရှင်ပြန်ထမ်းရောက်တဲ့အခါမှာသစ္စာတော်ဝိညာဉ်တော်ကိုလည်းပဲမှုတ်ပြီးပါသူ့ရဲ့တပည့်တော်တွေကိုခံယူပါဆိုရင်တကယ်ယေရှုယုံကြည်တဲ့တပည့်တော်တွေတမန်တော်တွေရဲ့အသက်တာအထက်မှာယောဟန်20အပိုင်းက20ကိုဖတ်တဲ့အခါမှာသူတို့ရဲ့အသက်တာထက်မှာအသက်ရတာမရောက်လားရပါဝိညာဉ်တော်ကိုခံရမလားခံရလားခံရတယ်ဒါကြောင့်တစ်ချက်အနေနဲ့ကျွန်တော်ပါပြောလဲဆိုတဲ့အခါကျတော့အဲ့ဒီဝိညာဉ်တော်ကကျွန်တော်အထင်နိုင်ကင်းဝတ်တော်ဝိညာဉ်တော်လို့ကျွန်တော်ရည်ထားပြီးကြောက်ကြပါတယ်လေအဲ့ဒါရည်ကြည့်တယ်တင်ဒီယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပိုင်ရှင်အဖြစ်နဲ့ယုံကြည်လက်ခံတဲ့အခါမှာဖယားကိုနိုင်ကကျွန်တော်တို့တယောက်ချင်းစီတိုင်းဝိညာဉ်ထဲမှာဖယားကဘုသူ့ကိုတစိခတ်တယ်လဲဆိုတော့တရှင်တော်ဝိညာဉ်တော်ကိုစီလို့ရုံမကတရှင်တော်ဝိညာဉ်တော်ကကျွန်တော်ရဲ့ဝိညာဉ်ထဲမှာအစိမ့်ခတ်တာအင်္ဂလိပ်တို့ကအဲ့ဒီကျွန်တော်အထင်နဲ့ရှိတဲ့တရှင်တော်ဝိညာဉ်တော်ကို The Spirit within the call တဲ့အထင်နဲ့ရှိတော့ကျွန်တော်အထင်နဲ့ရှိတော့တရှင်တော်ဝိညာဉ်တော်ဖြစ်တယ် Hallelujah ကဲကောင်းပြီဒါဆိုကျွန်တော်ခုနကကျွန်တော်စဉ်းစားလို့ရတဲ့ကျွန်တော်မေးခွန်းမေးခဲ့တယ်ဟုတ်ပြီနော်ကျွန်တော်ဘာလို့မေးခဲ့လဲဘာလို့ဆိုကဲဘာသာကမီလိုရဲ့ကတိတော်ကိုမှတ်နေခိုင်းတာလေသူတို့လည်းဂျိုဟန်20ကလေးကသရှင်တော်ဝိညာဉ်တော်ခရယာပြီးပြီလေကဲအခုတမန်တော်တဲ့အပိုင်ရဲ့လေးနဲ့ငားမှာရောက်လာတဲ့အခါကျတော့သရှင်တော်ဝိညာဉ်တော်ကိုခမီးလိုထားတဲ့ကတိတော်ကိုမှတ်နေနေဟုတ်အဲ့ဒီခမီးလိုထားတဲ့ကတိတော်မင်းတို့ပေါ်မှာပြေးသွားတဲ့အခါကျမှမင်းတို့ကတကယ်လို့တမန်တော်အခန်းကြီးတဲ့အပိုင်ရဲ့ရှေ့ရောက်လာတဲ့အခါမှာပြောတယ်သူတို့မရှိတော့လေသင်တို့အပေါ်တို့တရှင်တော်ဝိညာဉ်တော်တက်ရောက်တော့ခါမှာပြီချနာတော်စေခြင်းလေအဲ့ဒီထက်မှာသင်တို့အပေါ်တို့အခုနောက်ဒုတိယချက်ကိုခေါင်းစဉ်တစ်ခုပဲကျွန်တော်ပြန်ပြောလိုက်ဒုတိယကျွန်တော်ပြောမယ့်ခေါင်းစဉ်ကကျွန်တော်တို့အပေါ်တို့တုံလောင်တော်ဝိညာဉ်တော်နှစ်ခုစလုံးအရေးကြီးပါတယ်ဒီနေ့အဲ့ဒီနှစ်ခုကိုကျွန်တော်တို့ခါခါနာနာတဘောပေါ့လို့ပါသခင်ယေရှုပေါ်တိုင်းကသူကိုယ်တိုင်သူ့ရဲ့မစ်ရှင်ထဲမှာပြေဝါဖို့ရန်အတွက်သူကအသက်30ပြည့်တဲ့အခါမှာရေကနေပေါ်ထားတဲ့အခါမှာအပေါ်ကနေပါလို့ချင်ခါရတယ်။တရှင်လူဝိညာဉ်တော်ရဲ့တုံလောင်ခြင်းနဲ့အဖတ်ရဲ့တစိတ်ခတ်ခြင်းခါရတယ်။ဤသူကအချစ်တဲ့ညို့ရငါရဲ့ချစ်တာဖြစ်တယ်။ဒီနေ့ကျွန်တော်တို့ရဲ့အသက်တော်ဒါကြောင့်ပထမအချက်ကခုနကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်တို့အထင်နဲ့ကိဝတ်တော်ဝိညာဉ်တော် spirit within ကပါလို့ပြတာပဲကျွန်တော်တို့အဲ့ဒါကိုနားလည်ဖို့ကြည့်ကြည့်ကဲကောင်းပြီနောက်တစ်ခုရောမရှင်အပိုင်ရဲ့ကိုထဲမှာပြောလဲဆိုတော့ခရစ်တော်ရဲ့ဝိညာဉ်ကိုမရတော့သူကြီးကခရစ်တော်ရဲ့အတိတ်ပဲပါလေခရစ်တော်ရဲ့ဝိညာဉ်ကိုမရဘူးဆိုခရစ်တော်နဲ့ဆိုင်နေမဆိုင်ဘူးခရစ်တော်နဲ့လည်းကျွန်တော်တို့ဘုရားကျောင်းမှာသာရှိပေမဲ့ပတ်စံပတ်တိုင်းရောက်နေပေမဲ့ကိုယ်ခရစ်မိသားစုကနေမွေးလာပေမဲ့တင်ဒီခရစ်တော်ရဲ့ဝိညာဉ်မရဘူးဆိုခရစ်တော်နဲ့တင်ကျွန်တော်မဆ
ဘုခရစ်တော်ရဲ့ဝိညာဉ်ပေါ်မရဘူးဆိုရင်ဒါကြောင့် spirit within ဆိုတာကကျွန်တော်တို့အထဲထဲမှာဖခင်ရဲ့အသက်ဝိညာဉ်တော်ကိုဖခင်ကကျွန်တော်တို့ကိုထည့်ပေးတယ်ဥစ္စာ spirit within ဝိညာဉ်တော်ကျွန်တော်အထဲလိုက်ရှိတယ်ဝိညာဉ်တော်နောက်ချပိုက်တစ်ပိုက်ဧဖက်သစ်စလုံးကိုကျွန်တော်ဖတ်ချင်ပါတယ်တင်လို့ဒီလေကဲတင်တော်မူခြင်းအကြောင်းနဲ့ရှင်းတော်ဧဝံဂေလိတရားဒီဟုတော့တမန်တရားကိုကြားလာကြရဲ့ထိုခရစ်တော်ကိုယုံကြည်ပြီးမှဂတိတော်နဲ့ရှင်တော်တန်ရှင်တော်ဝိညာဉ်တော်ရဲ့တစိတ်ခတ်ခြင်းကိုခံရကြပြီကြည်ကြည်ချက်ပါလဲမပြောလဲဆိုတဲ့အခါမှာကြည်ခရစ်တော်ကိုယုံကြည်ပြီးမှအရာရည်ကြည်တယ်အဲ့ဒီ spirit within ဆိုတာကျွန်တော်အထဲနဲ့ရှင်တန်ရှင်တော်ဝိညာဉ်တော်ကခရစ်တော်ကိုယုံကြည်ပြီးမှကတိတော်နဲ့ရှင်တဲ့တချို့ဝိညာဉ်တော်ရဲ့တစိကချုပ်ခရရခရစ်တော်ကိုမယုံကြည်ပြီးလဲကျွန်တော်အထဲမှာတချို့ဝိညာဉ်တော်နဲ့ကိဝတ်စရာအကြောင်းမရှိဘူးတချို့ဝိညာဉ်တော်တစိကချစရာအကြောင်းလည်းမရှိဘူးဒါကြောင့်တိတိကျကျပါလဲဆိုတဲ့အခါမှာကျွန်တော်ရဲ့အတ္တဓာတ်မှာတချို့ဝိညာဉ်တော်ကယေရှုတည်ခြင်းနဲ့ရှင်ပြထားရောက်ပြီးတဲ့အခါမှာစတဲ့ပြီးမှယေရှုကိုယုံကြည်လက်ခံတဲ့ယေရှုခရစ်တော်ကိုယုံကြည်လက်ခံတဲ့သူတွေရဲ့တော်မှာတန်ရှင်တော်ဝိညာဉ်တော်ကိုခံရကြပြီ။ဟာလေလုယာ။အာမင်။အဲ့ဒီတန်ရှင်တော်ဝိညာဉ်တော်ကဘာလုပ်ပေးတာလဲကျွန်တော်တို့ရဲ့ကျွန်တော်အထင်အရှိတဲ့ဝိညာဉ်တော်ကနှုတ်ကပတ်တော်ထဲမှာခြင်းညာကြည့်တွေ့ရတန်ရှင်တော်ဝိညာဉ်တော်ကကျွန်တော်ရဲ့ဥပ္ပိစေစရာဖြစ်တယ်ကျွန်တော်တို့ကိုလမ်းပြပေးတယ်ကျွန်တော်တို့ကိုညွန်ပြပေးတယ်ကျွန်တော်တို့ကိုပဲ့ပြင်ပေးတယ်ထိန်းချောင်းပေးတယ်ကျွန်တော်တို့နားမလဲတဲ့ကောင်ကကျွန်တော်တို့နားလဲစေတယ်ကျွန်တော်တို့အဲ့အသက်တာထဲမှာကျွန်တော်ကအသက်မရှင်တတ်ဘူးသူအတွေ့အကြုံမှာရှိတဲ့ဝိညာဉ်တော်ကကျွန်တော်တို့အသက်တာအထဲကနေရှင်တတ်ပေးတယ်ကျွန်တော်မလုံနိုင်ဘူးကျွန်တော်ရဲ့အသက်တာအထဲကနေသူအလုံးလုံးပေးတယ်ကျွန်တော်ကပုံမလားဘူးပုံကရကိုယ်ပိုင်ကိုယ်ကိုယ်စိတ်ချနေအသက်ရှင်ချင်တာလူဆိုတာကျွန်တော်တို့ကျွန်တော်တို့အတ္တမှာပုံလာလာအောင်ပုံထွက်လာအောင်အဲ့ဒီသက်ရှင်သောဝိညာဉ်တော်ကျွန်တော်အထဲမှာကိန်းဝင်နေတဲ့သက်ရှင်သောဝိညာဉ်တော်ကကျွန်တော်ကိုပုံသွင်းပေးတယ်ဘုဒ္ဓတရားပေါ်လာဖို့အတွက်လည်းဒါတော့ယေရှုခရစ်တော်ရဲ့တရားပေါ်လာလို့ရကျွန်တော်ရဲ့အတ္တအထဲထဲကနေမိတိုင်းသူကပုံထွက်လာအောင်ကြွပြင်းပေးတယ်ဟာလေလုယာ။အိုညာကြီးကြောက်လို့ရှိတယ်အဲ့ဒီအကြောင်းလေးကျွန်တော်တောက်ချောက်ပြောရတယ်။ဒါကြောင့်လည်းတန်ရှင်တော်အတွင်းထဲမှာရှိတဲ့တန်ရှင်တော်ဝိညာဉ်တော်ရဲ့ဦးဆောင်ခြင်းကိုခံရဖို့ရတဲ့ဖယားလို့ရှိတယ်။ဒါကြောင့်ရောမရှိချင်မှပြောပြီးပြီ။တန်ရှင်တော်ဝိညာဉ်တော်ရဲ့ဆုံးမပေးပြတော်မူတဲ့ရုပ်တော်ဖယားကတာဖြစ်ချာဖယားသားတို့ဖြစ်တဲ့သူတွေရဲ့အတွက်မှာတန်ရှင်တော်ဝိညာဉ်တော်ဆုံးမပေးပြခြင်းလီဦးဆောင်ခြင်းကိုခံရတာ။အရာရေးကြည့်တယ်နေစနေတဲ့ကိုယ့်ရဲ့အတ္တဓာတ်ထဲမှာကျွန်တော်အထဲမှာရှိတဲ့ဝိညာဉ်တော်ရဲ့ဥဆောင်ခြင်းတောင်းကိုကျွန်တော်ကဝန်ခံတတ်ဖို့လိုတယ်။အဲဒီဝိညာဉ်တော်ရဲ့ဥဆောင်ခြင်းကိုမခံတဲ့အခါမှာကိုယ့်ရဲ့အတ္တမှာအတိအကျမခံစားရဘူး။နောက်လာရပြေးရပြီ။အိုးအမြဲတမ်းမကုန်ဖြစ်နောက်လာရ။ဒီနေ့ဝိညာဉ်တော်ကကျွန်တော်ကိုစကားပြောနေပါအဲ့ဒီဝိညာဉ်တော်အထင်မှာကိန်းဝင်နေတဲ့ဝိညာဉ်တော်ကငါတာမင်းရဲ့ခြေလမ်းကိုရတ်တော်မင်းရဲ့လက်တွေရတ်တော်မင်းရဲ့အတွေးခေါ်တွေမားနေပြီရတ်တော်မင်းရဲ့ပတ်စပ်ပေါက်လိုနေပြီရတ်တော်ကျွန်တော်တို့ကိုပြောနေတဲ့အတွေးထဲမှာဒါပေမဲ့ကျွန်တော်တို့ကအတွေးကနေပြောတဲ့ဝိညာဉ်တော်ရဲ့စကားကိုကျွန်တော်နားမထောင်ဘူးဆိုရင်ဘာမဖြစ်တင်တာဖြစ်သွားပြီဒီလေကတော့ဝမ်းနဲ့ပလဲ။အိုးခံစားနေရ။ဒီနေ့ချစ်တော်မိသားစုကျွန်တော်ရဲ့အတွင်းထဲမှာကိန်းဝင်နေတဲ့တန်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့မိတိုင်းညွန်ပြနေတယ်။လမ်းပြနေတယ်။ကျွန်တော်တို့ဥဆောင်ပေးနေတယ်။ပဲ့ပြင်ပေးနေတယ်။ကျွန်တော်တို့ကသူကဘယ်တမရှင်သွားရမလဲ။ကျွန်တော်ခိုင်းဥပ္ပိစေစရာနေတယ်။လမ်းပြပေးနေတာဖြစ်ပါ့။မမေ့စီခြင်းအဲ့ဒါကျွန်တော်ရဲ့အတ္တတမ်းမှာ daily walk ကိုမိတိုင်းဖျားနဲ့အတူအသက်ရှင်တပုန်ရတဲ့ကျွန်တော်တို့အထဲမှာဝိညာဉ်တော်ကကျွန်တော်တို့ကိုဥဆောင်ပေးတယ်။ hallelujah hallelujah အချစ်ချာအ
ကျွန်တော်တို့အပေါ်၌ကျွန်းလောင်းတဲ့ဖယားရဲ့ဝိညာဉ်တော်က
ဘာအတွက်လဲလို့ပြောတဲ့အခါမှာဘုရားသခင်ရဲ့နာမတော်ကျွန်တော်တို့ရှင်းတဲ့အခါမှာကိုယ်ခွန်အားနဲ့အလုံးလုံးလို့ညာဘူးဒီနေ့သာသနာထဲမှာဘုရားကတတိခါမှာကျွန်တော်ပြောတာပဲအိုးဘာစစ်ဘာတတိခါမှာဆိုလည်းပါဇက်ပေါက်ကလည်းပြောမနေနဲ့ဟိုလေးကစစ်ပိတ်ထားတာနဲ့အထူးတူပဲဟာမဟာစစ်ပိတ်ထားလိုက်တာနည်းနည်းတော့မဟာမကြောက်တော့ကြားရပဲဒါပေမဲ့တတိခါမှာဆိုတတိဖြစ်ဘာနဲ့တော့သူလည်းတည်လားအာမငယ်ပါနဲ့တန်းစားလို့လည်းပဲပြီးသူတို့လည်းထိုးလို့လည်းကောင်းပေသူကလေပို့ဆိုရတာယေရှုတိချင်းရှင်ညထမ်းလို့ပြည့်တဲ့ခါမှာတွားတော်မှာမာသွားများလိုက်တယ်အမေတက်တဲ့ခြင်းမနေနေတာဒါတော့သခင်ကမပြောရတယ်သူတို့တွေကိုခဏစောင့်နေဖို့ခဏစောင့်နေဖို့ဘာကြောင့်လဲဆိုသခင်ယေရှုကတိချင်းကလေရှင်ညထမ်းလို့ပြည့်တဲ့ခါမှာချက်ပေါင်း40တိတိကသူရဲ့တပည့်တော်တွေကိုကိုထင်ရှားပြပြီးမှသူတွေနဲ့အတူတွားလာတယ်အတူစားတယ်ချက်ပေါင်း40ပြည့်တည်ထင်ရှားတယ်ချက်ပေါင်း40ပြည့်တဲ့အခါကျတော့တန်ခတောင်ကနေအထက်ကိုခြေဆောင်ချင်းခံရတယ်ဒါပေမဲ့တခေရှုတော့မတော်နဲ့ဆုတောင်းမတော်နဲ့ကိုအဖတ်စီလို့တဲ့ကတိတော်ငှက်နေနေစောင်းနေအဲ့ဒီအဖတ်သူလောက်နေတဲ့ဝိညာဉ်တော်ရောက်လာတဲ့အခါမှာကျတော့မင်းတို့ထွက်တော့ရှာဟာလေလုယာဒီနေ့ကျွန်တော်တို့ရဲ့အသက်တော်ကသူတခင်ရဲ့နာမတော်ကိုအသက်ကြီးမပြော why ဘာသာသက်ကြီးဖြစ်တာအထက်ကနေတလုံးချင်းမှမခံရဝိညာဉ်ရဲ့နှိမ့်ချင်းတွေမှကျွန်တော်တို့မှမခံရဒါကြောင့်ဘဒူးတသိမတေးမရင်ပြီးရောနင်းနာလေဘူးဟာလာကြည့်ပါလိမ့်မယ်တော့ပေါ့အဓိကတာလေးတွေပေါ့ကွာဒီအတာလေးတွေဒါကြောင့်ကျွန်တော်တို့ရဲ့တက်မှာOn fire! We need to make sure we do it. We need to make sure we do it. Let's talk about the opportunity.We need to make sure we do it. Hallelujah. We need to make sure we do it. Catch! And we need to make sure we do it. We need to make sure we do it. Hallelujah. We need to make sure we do it. We need to make sure we do it.ဒီမှာကြည့်တမန်တော်ဝေကိုလိုတိုင်းချိစံပေထရုကိုလိုတိုင်းမှာဖြစ်တယ်တတိမဖြစ်ဘူးကြောင်လို့စပိုင်းမှာတခင်ချုပ်ပြင်းချက်နေရှင်ထားလို့ပြီးတဲ့ခါမှာလေကြောင်လို့သူတို့တကားပိတ်ထားတခင်ချုပ်ဘုံကနေဝင်လာအကားပိတ်ထားလို့တခင်ရွှေရွှေမဝင်နိုင်ဘူးမပြောနဲ့တော့တေးချင်းကိုမအောင်ခင်မှာတော့တွေးတားနေရှိတော့မှတော့ဝင်လို့မရတပည့်တေးချင်းပြစ်စုမှာကလေးအောင်ပြီးတဲ့ခါမှာတခင်ရွှေရွှေပေါ်ခန္ဓာကအတွေ့အကြုံခန္ဓာမဟုတ်တော့ဘူးဝိညာဏခန္ဓာကိုလို့ခေါ်တယ်အဲ့ဒီဝိညာဏခန္ဓာကပိတ်ထားလို့တော့ဝင်လို့ရတယ်ထွက်လို့ရတယ်ဟာလေလုယာအာမင်ကြည့်ဒီတော့တရှိလို့ဝိညာဏတော်သူတို့ဒီပေါ်မှာပင်တိကုတ်တိနေဆိုရကရက်50ကိုပြောခြင်းဖြစ်တယ်တနည်းတခင်ရှုပြောတဲ့စကားနားထောင်ပြီးမှဂျေရုရှလင်ကိုပြန်ပြီးမှသူဆူတောင်းပြီးမှဖြောင်းညော်တယ်ရက်90ပြည့်တဲ့ခါမှာအထက်ကကျွန်တော်နှုတ်ကပတ်တော်ကိုဖတ်ချင်တယ်နော်ဂေဝိချက်အရာရင်သူတို့တူကဖယံလာတမန်တော်အခန်းကြီးနဲ့တက်ကလည်းဖတ်ချင်တယ်ဆိုတော့ကျွန်တော်တို့အားလုံးနဲ့တဘောပေါက်လို့ရတယ်ပင်တေကုတ်တေပွဲရောက်တော့ခါထုံထူပေါင်းလို့တည်ရည်တည်ရည်တည်စီဝေး၍နေကြသည်ထိုခါလေပြင်းမှုတိုင်းကဲ့သို့သောအတန်ကြီးအခဏချင်းလေကောင်းကင်မှလာ၍ထိုသူတို့နေထိုင်ဖို့အိမ်ကိုဖြည့်လေထိုခဏချင်းလေပွဲပြတော်ရှာလို့ဒီနိရှာပြတို့ထိရှာလို့ထိုသူအတ္တိရောပေါ်နိုင်တည်နေကြပြီထိုသူအပေါင်းတို့ဒီလေတန်ရှင်တော်ဝိညာဉ်တော်နဲ့ပြည့်၍ဝိညာဉ်တော်ဒီဟောပြောတော်အခွင့်ကိုပေးတော်မူတဲ့အချိန်အမျိုးမျိုးသောဘာသာစကားအပြင်ဟောပြောကြအရှင်ကြီးကြီးတဲ့ဒီလောကဘတ်တော်တဲ့တခါတည်းလေဖတ်ဖို့ရှမ်းလိုအပ်တယ်ဒီလိုကမှတော့ကြည့်နေကုတ်ကပွေးနေရောက်တဲ့အခါမှာတဲ့သူတို့ဒီဆူတောင်းနေတဲ့တညတညတည်းနဲ့စီဝေးနေတဲ့အပေါ်မှာလေပြင်းပုံတိုင်းကဲ့သို့ရောအတဟာတဲ့ကောင်းကင်က
ီဆီလုံးမြေတော်ဖြစ်တယ်။ပင်တင်တုတ်တီနေတော့ကဒီမှာဆီလုံးခဲဥစ္စာကအခုချိန်ကြီးလက်ဆီလုံးမြေတော်ဘယ်ချိန်မှာရုပ်သိမ်းတယ်တိလား။ယေရှုလူတရားအချိန်ချီဆောင်တဲ့ကာလမှာတော့မရဘူး။အဲ့ဒီချိန်ကတော့ Bye bye ။အလုပ်ဖျားမလုပ်လို့တဲ့အချိန်မိကုန်ချုပ်သွားပြီ။ရှင်ဒီဒီချိန်ကာလမှာသူတာသမီးတွေအတွက်ဖျားရဲ့တကောတော်နဲ့ဖျားရဲ့အစွမ်းနဲ့ကျွန်တော်လုံဆောင်တယ်လို့ရတဲ့ဖျားပြန်ရတဲ့ချင်းဖြစ်ပါလေ။ဒီနေ့ကျွန်တော်ရဲ့ခွာကျွန်တော်ရဲ့အဆာကိုရည်နည်းနည်းလေးရှင်းသေးသေးလေးရှင်းခွာနဲ့မလုပ်ပါနဲ့။ဘလို့မှသင်မလုပ်နိုင်။ဘလို့မှသင်ဖျားတော့တတိလည်းမဖြစ်ဘူး။ Hello! Hello! ဒီနေ့ကျွန်တော်အနေနဲ့လူထောင်တောင်းချီးတဲ့သူကိုစကားပြောနေရတော့။တယောက်တော့သူကအထောင်ကိုပြေးစေမယ်။နှစ်ယောက်တော့သူကအာတောင်းကိုပြေးစေမယ်။အထောက်အတောင်းတွေကိုပြည့်စုံမဲ့တာသမီးတွေဟာလေလုယာရှင်ဒီကုလိုလုယာအသက်တာပါရဲ့ဝိညာဉ်တော်အားဖြင့်ရှင်ဒီသူတို့ဒီအသက်မှာတည်ရောက်လာတဲ့အခါမှာကြောက်ပြီးမှပုံနေတဲ့အချိန်လုံးကတပြီးတော့လေအခုကကြောက်နေစရာအကြောင်းမရှိတော့ဘူးသူတို့ဒီအသက်တာမှာပြီးကွာထားပြီးမှအရာဟောထဲပလိုက်တာလူတော့တခါရပြောင်းနေသွားတာကဲပါကွာလေကွာတော့ရှင်တော်ဝိညာဉ်တော်တော်ချင်းခါရတဲ့ကောအဲ့ဒီတရှင်တော်ဝိညာဉ်တော်ကိုတော့လူရရဲ့အတ္တနဲ့ဖယားရဲ့အခါတော်ပြောင်းနေလို့ရတယ်ဖယားအလုံးလုံးလာတော့တယ်ဟာလေလုယာဒီနေ့ချက်တော်မီတာဆိုယနေ့ကျွန်တော်တို့တယောက်ချင်းစီရဲ့အတ္တမှာကျွန်တော်တို့အထင်ထဲမှာဖယားပြီးတဲ့ကျွန်တော်တို့အတွင်းလိုက်ကိတ်ဝင်ပြီးတော့တရှင်တော်ဝိညာဉ်တော်ဟာကျွန်တော်တို့ဒီတိုင်းလမ်းပြပို့ဆောင်နေတယ်လို့ကျွန်တော်အပေါ်မှာတက်ရောက်တဲ့တန်ရှင်တော်ဝိညာဉ်တော်က spirit upon us တာတနာအမှုတော်ထဲမှာဘလို့ထိရောက်စွာလုံဆောင်နိုင်လေဆိုတာထိုတခင်ကကျွန်တော်တကူအစွမ်းတတိပေးနေတာဖြစ်ပါတယ်။တင်းပြည့်တဲ့တရားမှာတရားတော်ကဟာချီလို့ရတယ်။ငါစကားပြောတာလည်းမတတ်ဘူး။အခုဘာဖြစ်လာတာလဲ။တချို့ကစီဖယားရဲ့တကူတော့ထင်ရှားလာတဲ့အခါတချို့တော့လည်းကိုဖယောင်းတဲ့အသက်ရှင်မှုရတဲ့လေကိုအားကိုမရှိတာတော်တော်အခုဝိညာဉ်ရဲ့တူတော်ချင်းခရရတဲ့ခါမှာဖယောင်းတဲ့ခြေတော်ကမြန်တာမမီးနဲ့တမင်ခြေနဲ့တော့မလေးနေတာ။အိုးဆရာပြောနှစ်နာရီတစ်နာရီခဲကြောင်းကြီးကြာဟာလေလုယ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 ာရှင်ဒီတို့ချင်းချင်းနဲ့ကျွန်တော်နေနဲ့ကြွေးကြော်နေတာဖယောင်းရဲ့အလုံးလုံးနေတယ်ရှင်ကျွန်တော်ရဲ့တမတရှင်တော်ဝိညာဉ်တော်တော်ကြီးခရရကမှာတဲ့ကျွန်တော်ကဤပလဲဤပလဲဤပလဲနောက်ကနေဤပလဲဤပလဲဤပလဲပဲလာနေတာအဝရှိကနေဥဆောင်ဘာဖြစ်နေရာအိုးဝိညာဉ်တော်ကိုယ်တော်ရဲ့အမှုလေးမျက်စိတွေကလည်းထက်ရှင်လေးရောမျက်စိလက်ချေတွေကလည်းတန်လို့မာလို့ဘာလို့လဲအိုးအမိုက်တမန်အမိုက်ချူပဲဆွဲမရှင်လို့ပြရမှာလားအိုးတရှိပဲလို့ပြရမှာအိုးဘာလို့ရမှာလဲတရှိတော်ဝိညာဉ်ထူထည်တဲ့အခါမှာကိုယ်ချောင်းထဲမှာကုတ်နေတဲ့ပုဂ္ဂိုလ်မဟုတ်ပါဘူး။ရှေ့ဆုံးကဥဆောင်တော်ထူထည်လာတယ်။အဲ့ဒါတိတ်ခေါ်ပါနဲ့မရဘူး။တရှိတော်ဝိညာဉ်ကကိုယ်ကစင်တဲ့အခါမှာဒီနေ့ကျွန်တော်အနေနဲ့ပြည်သားစုတွေကိုဝိညာဉ်နဲ့ချင်းထဲမှာတည့်ရဲ့အတ္တမှာတစ်ခါမှမခံစားရသေးဘူး။ဒီနေ့ဆုတောင်းပေးချင်။ခုနကအမီလေးတက်ကြည့်ခံသွားတော့တကယ်သူရဲ့အသက်တာမှာဖျားခင်ဂျေစုပြုခြင်းသူကိုလည်းခံစားရတယ်။ယနေ့ဒီမှာကြောက်ရတဲ့သာသမီတွေရဲ့အသက်တာမှာတည့်ရတဲ့မှာ break through ရပြီဆိုရင်ဒီနေ့တည့်ရတဲ့အသက်တော်လည်း break through အယောင်ရဲ့တကူတော်ပြည့်လွတ်လွတ်ချင်းကိုခံစားစေခြင်းလေ။ hallelujah လွတ်လွတ်ချင်းခံစားစေခြင်း။ဒီနေ့တော့ကျွန်တော်ရဲ့အသက်တာမှာတစ်ချိန်လုံးမှာပြည့်ထူရဲ့အသက်တာမှာကြောက်ရပြောပုံမြင်တဲ့သူတွေအခုမကြောက်တော့ဘူး။ကူမကူဒီနဲ့လူကြီးရအောင်ဒီကောင်ကြီးစကားလည်းမတက်ပညာလည်းမတက်အခုဘလို့ဖြစ်နေတာတော့နားလေကုန်တော့ဘာကြောင့်နားလဲသူတို့ကနားမလဲတော့လားဖာရှေးတန်တယ်တက်ရှင်းတော့ဝိညာဉ်တော်အလုံးလုံးကြီးဟာလေလုယာရှင်ကြီးချစ်တော်မိသားစုကျွန်တော်တို့ရဲ့အတ္တတည်းမှာလည်းပဲတက်ရှင်းတော့ဝိညာဉ်တော်ရဲ့ညောင်းတော်ပြီဒီနေ့ရောက်ရတဲ့တိုင်တိုင်ရောက်မှာမချွေအရှုပ်တည်းရဲ့တက္ကမခမီးတော့ထားတဲ့ကတိရောတခင်ယေရှုခရစ်ပြောတဲ့အဲ့ဒီဝ
Company, they tell us,
ောင်းဆောင်မကောင်းနိုင်ငံလည်းဘယ်တော့ပဲတန်ရာစားတဲ့ထွက်ပြီးပြုတ်ကျနေရမယ်ယနေ့ကျွန်တော်တို့ရဲ့အတ္တမှာရရန်ရည်ကြီးရဲ့ဖိုင်ရီကိုပေးရတဲ့စုကျေစုတကြောင်စုကျေစုတဲမှာရောမအခန်းကြီး7တဲမှာစုကျေစုနဲ့ပတ်သက်မှာပြောတယ်တက်ကောအခန်းကြီး7တဲမှာစုကျေစုနဲ့ပတ်သက်မှာပြောတာလေအဲ့ဒီအချက်တော်ဝင်တော့ညောင်းကြားဖြစ်စုကျေစုရတဲ့တိုင်ကျွန်တော်တို့စေခါဖို့ဖြစ်ပါတယ်အာမင်ชาวเทมาคุยนี่ผู้ยังจะปะตุกโกมาพยาธิมาขอทางพยาธินามาโพโลมาตะติกันฮาเลลูยาพยาธินามาโพโลมาเชยยะตามีต้องพิมพ์โตไปอายอกให้ขอทางอ่ะขึ้นมาเล็กกว่ามาครับดอกนี้จะมีเนี่ยจะมาไปจริงๆมีคงจุขึ้นมาแต่ชโนวิญญาณนี่พยาธิคือตุตาตุนี่เนี่ยตะตามาอปอนี่ต้นลงไปมาဖြည့်ပေးနေပါတခါမှဝိညာဉ်တော်ဗတ္တိဇံဝိညာဉ်နေချင်းမခံရတာသူတွေကိုလည်းရှိကိုခေါ်ပေးခြင်းတရှိနောဝိညာဉ်ကြည်ဝချင်းခံရတဲ့ခံယူခြင်းတာတွေအာလုံးကြည့်နေအယောက်မှမကျွတ်အပြစ်ကိုနော်မတော်စေချာအကြောင်းတဲ့ကိုရဲ့အတ္တအထက်မှာကျွန်တော်ရောက်လာစေခြင်းဝိညာဉ်တော်ရဲ့ဥဆောင်ခြင်းထဲမှာကျွန်တော်တရားဟောခြင်းစီတိုင်းဖခင်ရဲ့နာမတော်ဖခင်ရဲ့ဘုန်းတော်ဖခင်တစ်ခင်ကိုယ်တော်တိုင်သင်တဲ့ကျွန်တော်ရဲ့အတ္တအားဖြင့်အလုံးလုံးပြီးတယ်ဆိုတာကိုဒီနေ့အားလုံးကျွန်တော်တို့ရှိကိုရောက်လာဖို့ရတယ်ကျွန်တော်ခေါ်ပိတ်ခြင်းပါ music တွေရှိမှရောက်တဲ့အခါမှာကျွန်တော်တားနေတဲ့မိကုန်ချုပ်ခြင်းပါနော်ဆိုတော့ကျွန်တော်တို့အားလုံးနှလုံးသားနဲ့တစ်ပြစ်စင်စစ်ခြင်းပါဘာကြောင့်လဲဆိုတဲ့အခါမှာဒီနေ့ဖခင်တစ်ခင်ရဲ့ဝိညာဉ်တော်တုံ့လောင်းခြင်းကိုကျွန်တော်တို့လို့ခံယူဖို့ရှိတယ်ဆိုတဲ့အခါကျတော့ကျွန်တော်ရဲ့အတ္တအထဲမှာဒီမှာရှိဖယားကဝိညာဉ်တော်ကိုစူတောင်းနေတဲ့အခါမှာဝိညာဉ်တော်ကိုရှေ့ရောက်လာခြင်းနဲ့ဒီအာလုံးရှေ့ကိုရောက်လာအာလုံးကိုခေါ်ပေးခြင်းနဲ့အာလုံးကိုခေါ်ပေးခြင်းနဲ့ဝိညာဉ်တော်ဟာကျွန်တော်များကြည့်ပြောလို့ရှိသေးတယ်ဒီထဲမှာတကယ်တမ်းကျတော့လေနှုတ်ကပတ်တော်ထဲမှာပေါ်လို့ရှောလို့ကဒီပေါ်လို့မဖြစ်ခင်လေးမှာလက်ခုလက်သွားတဲ့အခါမှာအာရမီကလက်တင်ပြီးမှဆူတောင်းပြီးတဲ့အခါမှာအသက်ရှင်တော်ဝိညာဉ်တော်နဲ့ကြည်တယ်။ဒီနေ့ကျွန်တော်တို့ရဲ့အတ္တအခြေအနေမှာအဖတ်ကဘယ်ညော်နေစေချင်လဲ။အဖတ်ထံကိုရောက်လာစေချင်တယ်။ဒီနေ့လည်းကျွန်တော်တို့ရဲ့အတ္တနဲ့ဘာလို့မတည့်ရရ။ကျွန်တော်အနေနဲ့အကြောက်တတ်ဖို့ဆက်နေပြီးချင်ပါ့။အပြမမချီဘူးဆိုရင်ဒီအချက်စီတိုင်းအဖရဲ့ရှိတော်မှာမိချတဲ့အလုံးသားနဲ့ရောက်လာစီချင်ပါတယ်။ဒီနေ့ကျွန်တော်တို့မာနာချီရအောင်။ဘုရားရဲ့ရှိဖို့မှာကျွန်တော်တို့ဒီစရာအကြောင်းလေးရှိပါဘူး။ဒီနေ့ကြောင့်ဘုရားရဲ့အခြေအနေမှာဦးညီတော်ရှိစေလို့ပါ။ကျွန်တော်တို့အပေါ်မှာလည်းတက်ရှင်ဖို့ဒီပြောင်းတော်လေး